Pipe Place Market နဲ့ကန်ဝါကိုလဲပြီးတော့ကျွန်တော် Waterfront ဘက်ကိုလမ်းထွက်လျှောက်ခဲ့တယ်။အချိန်ကတော့ညနေ4နာရီလောက်ရှိပြီ။ Tourist တွေအရင်စီကားတဲ့နေရာဆိုတော့သူကပွဲစည်းတန်းလိုလမ်းပေးမှာအယုတ်တွေမုန်တွေရောင်းတဲ့ဆိုင်တွေတွေ့ခဲ့တယ်။ဒီ Waterfront Area မှာဆိုင်တွေအများကြီးဖွင့်ထားတယ်။စားသောက်ဆိုင်တွေရှိတယ်၊မုန်ဆိုင်တွေရှိတယ်၊လက်ဆောင်ပစ္စည်းတွေဝယ်လို့ရတဲ့ Souvenir ဆိုင်လေးတွေရှိတယ်၊ Ferris Wheel ရှိတယ်၊ပြီးတော့ဂိမ်းတွေကစားလို့ရတဲ့ Arcade လိုနေရာမျိုးလည်းရှိတယ်။အရင်ဆုံးကျွန်တော်ဒီဟာကြီးရဲ့အရှေ့မှာရှိတဲ့အင်ဒေါ်ကစားခွင်းထဲကိုဝင်ကြည့်ခဲ့တယ်။အထဲကိုဝင်လိုက်ချင်းဒီကာရိုဆဲကိုတွေ့တာပေါ့နော်။ကလေးတွေကြိုက်ပေါ့ထဲထဲမှာဒေသရုပ်ထုတွေနဲ့ထူထားတဲ့ရုပ်တွေရှိတယ်ပြီးတော့ country style အကောင်ကြီးရဲ့ခေါင်းတွေဂျိုတွေအရုပ်တွေကိုဒီမျက်နှာချက်တွေပေါ်မှာချိန်ထားတယ ဒီလမ်းကျောတစ်လျှောက်မှာပေါ့နော်စားတောက်ဆိုင်တွေလက်ဆောင်ပစ္စည်းဆိုင်တွေအတန်းစီပြီးဖွင့်ထားတာဒါကပျော်စီသင်္ဘောကြီးပေါ့ဈေးတော်နည်းနည်းကြီးတယ်ကျွန်တော်လည်းသင်္ဘောစီးပြီးတော့ဒီစီရတဲ့မျိုးကြီးကိုဟိုးဘက်ကနေပြီးတော့လမ်းကြည့်နေတာပေါ့နော်အဲ့ဒါဘယ်သင်္ဘောစီးပြီးတော့ကြည့်ရမလဲရှာကြည့်နေတာအဲ့လိုသင်္ဘောစီးဖို့အတွက်ခုမြင်နေရတဲ့သင်္ဘောလည်းစီးလို့ရတယ်ပြီးတော့တခြား cruise တွေလည်းရှိတယ်အဲ့မှာဘာကိုသွားတွေ့လဲဆိုတော့ဈေးအသက်သာဆုံးဖြစ်တဲ့ water taxi ကိုသွားတွေ့တယ်အဲ့ဒါကဒီစီရတဲ့ကနေပြီးတော့ဟိုဘက်ကကျွန်းမြို့လေးကိုတနားရီချားတစ်ခါခေါတော့ခေါပြန်သွားနေတဲ့ ferry ပေါ့သူကအသွားအပြန်ကို9ဒေါ်လာပဲပေးရတယ်တကယ်လို့ကိုက cruise တွေပါစီးမယ်ဆိုရင်တော့ဒေါ်လာ30ဒေါ်လာ40လောက်ပေးရတယ်သိပ်မတန့်ဘူးပေါ့ဘာလို့လဲဆိုတော့ကိုက Seattle မြို့ကိုဟိုဘက်ကပဲလမ်းကြည့်နေတာတခြားဘာမှအထွေထူးလုပ်ဖို့မဟုတ်ဘူးအဲ့တော့အခုကျွန်တော်ဒီ area တစ်ဝိုက်မှာလမ်းလျှောက်မယ်ပြီးရင်အဲ့ဒီ water taxi ထွက်မဲ့အချိန်သာနေရင်တော့ကျွန်တော် water taxi စီးပြီးတော့ကျွန်တော်ဟိုဘက်ကကျွန်းကိုသွားမယ်ကောင်းကင်ကြီးကပြာပြီးတော့နေသားရမ်းပူနေတာဒါပေမဲ့အပြင်မှာတော်တော်အေးတယ်အိမ်ကြီးကလေတွေအရမ်းတိုက်နေတာကျွန်တော်ရဟတ်ရဲ့အောင်နာထီအနီးကပ်သွားပြီးတော့ကြီးခဲ့တယ်ဒါပေမဲ့မစီးခဲ့ပါဘူးများသောအားဖြင့်လူတွေကဒီရဟတ်ကိုစီးရဲဆိုတာဒီမြို့အပေါ်စီးရနေမြင်နေလို့ပေါ့နော်ဒါပေမဲ့ကျွန်တော်ကနောက်နေ့ကျရင်ဒီရဟတ်ထက်အများကြီးပိုမြင့်တဲ့တာဝါပေါ်ထိတက်မှာဆိုတော့ဒီရဟတ်တော့ကျွန်တော်မစီးတော့ဘူးဒါခုနကျွန်တော်ပြောတဲ့ cruise တွေပေါ့တော့နည်းနည်းလေးဈေးကြီးတယ်ဒါပေမဲ့ဒီ cruise က view ကောင်းတဲ့နေရာတွေတောက်လျှောက်ခေါ်သွားတာပေါ့နော်ကျွန်တော်ဒီစလောက်တော့ကျွန်တော်ခဏနေစီမဲ့ water taxi ကတော့ဒီနေရာကနေပြီးတော့ဟိုဘက်ကကျွန်းဝင်သွားတာပေါ့နော် cruise sea လောက်တော့ view ကောင်းချင်မှပိုကောင်းနေမယ်ဒါပေမဲ့အနည်းဆုံးတော့ဒီ Seattle မြို့ကြီးကိုဟိုဘက်ကနေလမ်းမြင်ရတာပေါ့ဒါကတော့ကျွန်တော်စီမဲ့ water taxi ပါတင်မိုးကြီးအကြီးကြီးပဲပေါ့ဒီ ferry ကဘယ်လိုမျိုးလဲဆိုတော့ကျွန်တော်ရန်ကုန်ကဒလာကိုသွားတဲ့ ferry လိုမျိုးပေါ့ဒီမှာလဲ Seattle မှာလာပြီးတော့အလုပ်လာလုပ်တဲ့သူတွေပြီးတော့ Seattle မှာအလုပ်လုပ်ပြီးတော့အဲ့ဒီဘက်ကိုပြန်မဲ့သူတွေဒီ ferry ကိုသုံးကြတာပေါ့နော်ကျွန်တော်သွားမဲ့ချိန်ကရုံစင်းချိန်ဆိုတော့စီးရသူတော်တော်များမယ်ထင်တယ်ဒီနေရာလေးကတော်တော်လာတယ်ကောင်းကင်ပြပြနဲ့ပြီးတော့ဇင်ရောငတ်တွေလည်းဝဲနေတာရဲကြီးကလည်းလဲနေတာပေါ့နော်ခုကျွန်တော် water taxi စီးမဲ့ ferry terminal ကိုရောက်နေပြီဒီ terminal ကြီးကအသေးဆောက်ထားတာပေါ့နော်အကြီးပဲထဲမှာလည်းတန်ရှင်းနေပါပဲဒီ terminal မှာ ferry နှစ်စီးရှိတာတစ်စီးက Bainbridge Island ကိုသွားတယ်နောက်တစ်စီးက Bremerton ဆိုတဲ့ island ကိုသွားတယ်အဲ့ဒါကိုကဘယ် ferry ကိုစီးရမှန်းမသိဘူးဒါပေမဲ့ကိုကအဓိကလှုပ်ချင်တာကဒီ Seattle မြို့ကြီးကိုဟိုဘက်ကနေလမ်းမြင်နေတာအဲ့ဒီတော့ဘယ် ferry စီးစီးကိုအတွက်ကမထူးဘူးပေါ့နော်အဲ့ဒါနဲ့ကျွန်တော်အရင်ဆုံးထွက်မဲ့ Bainbridge Island ကိုသွားတဲ့၄နာရီ45မိနစ်မှာထွက်မဲ့ ferry ကိုစီးခဲ့ပါတယ်။ဟိုဘက်ရောက်တာနဲ့ကျွန်တော်ဒီဘက်ကိုတန်းပြန်ပါ။ဟိုဘက်မှာလည်းကိုဘာလို့ရမှန်းလည်းမသိဘူး။အဲ့ဒီကျွန်းရဲ့အကြောင်းလဲကိုကရှာဖွေထားရလည်းမရှိဘူး။ပြီးတော့အဲ့ဒီကျွန်းရဲ့နာမည်လည်းခုမှသိတာပေါ့နော်။အဲ့တော့ဟိုဘက်မှာလည်းမလဲတော့ပါဘူး။ဒီဘက်ကိုပဲမမောင်ငင်ပြန်လာတာပေါ့။သူရုံစင်းချိန်ဆိုတော့စီးရသူတော်တော်များတယ်။ဒါပေမဲ့တင်မုံကြီးကအကျယ်ကြီးဆိုတော့ပြဿနာမရှိပါဘူး။သ
တင်မောကြီးက3-4တက်လောက်ရှိတယ်ကိုကြိုက်တဲ့အထက်မှာသွားနေပါတော့ကျွန်တော်ကတော့ပထမဆုံးချိန်စီးဦးတာဆိုတော့ရန်ကိုစိတ်လုံရှားပြီးတော့အထက်တိုင်းအနေပြီးတော့ရှုခင်းနေကြည့်တာပေါ့ဒီမောဆာထွက်တာနဲ့ဒီစီရတဘက်ကဒေါင်းတောင်းအေရီယာကိုကောင်းကောင်းမြင်ရတာပေါ့နော်ကိုကမြို့ထဲမှာဆိုရင်အနီးကပ်ကြီးနဲ့ကြည့်လို့သိမကောင်းဘူးခုလိုဒီမောဘော်ရောက်မှမြို့နဲ့နည်းနည်းလေးဝေးတော့မှဒီမြို့ကြီးကို360ဒီဂရီမြင်ရတာပေါ့အဲဒီတော့မှကိုတဲတဲ့နေရာဟိုနားမှာကိုရောက်ခဲ့တဲ့နေရာတွေကဒီနားမှာနောက်နေ့သွားလည်ရမယ့်နေရာဒီနားမှာဒါမြင်ကွင်းချက်မြင်လိုက်ရတာပေါ့ဒါ space နေတယ်ရို့ဆုံးဆွဲပြီးရိုက်ထားတာဓာတ်လီကားတွေတက်သွားတာဆင်းသွားတာလမ်းမြင်နေရတယ်ဒီသေမောက Bainbridge Island ကိုရောက်ဖို့45မိနစ်လောက်ပဲစီးရတယ်ဒါကစီရတဲ့ဘက်ကိုပြန်လာတဲ့ ferry ပေါ့ခဏနေကြရင်လည်းကျွန်တော်အဲ့လိုပဲပြန်လာပါလိမ့်ခုကျွန်တော်တင်မောက Bainbridge Island ကိုရောက်တော့မယ်ပေါ့အဲ့လောက်ဝေးသွားတော့မှဒီ Seattle နောက်မှာရှိတဲ့တောင်တန်းကြီးတွေကိုလမ်းမြင်ရတယ်တကယ်လို့ကိုကနီးနေပြီဆိုရင်ဒီတောင်တန်းကြီးတွေကဒီတိုက်တွေနဲ့꿰နေတော့မမြင်ရဘူးပေါ့လာမယ့်တောက်ချနေကြရင်ကျွန်တော်ဒီ Seattle မြို့ကနာမည်ကြီးတောင်တစ်ခုကိုတက်ဖို့ရှိတာပေါ့နော်အဲ့တောင်ဒီကနေပြီးတော့လိုက်ကြည့်နေတာတောင်တွေကအများကြီးဆိုတော့ဘယ်တောင်ကဘယ်ဟာလဲကိုခွဲခြားပြီးတော့မသိနိုင်ဘူးပြီးတော့ရာသီဥတုကလည်းမြင်တဲ့အတိုင်းပဲနေသာထွက်နေတာပေါ့နော်တိတ် clear မဖြစ်ဘူးတောင်တွေကလည်း water water နဲ့ပဲမြင်ရတယ်ဒီနိုင်ငံဒီမှာကအပြင်ထွက်တော့မယ်ဆိုရင်ရာသီဥတုကိုကြည့်ရတာပေါ့နော်မိုးရွာတဲ့ရက်တွေကများတော့ဒီစီရတယ်မြို့ကလည်းကျွန်တော်တို့ဘန်ကူဗာမြို့နဲ့ရာသီဥတုကတိတ်မကွာဘူးခုကျွန်တော်တို့ ferry သင်းမောကြီးက Bainbridge Island ကိုရောက်တော့မယ်ဒါကတော့ Bainbridge Island မှာတွေ့ရတဲ့အိမ်လေးတွေပေါ့ကျွန်တော်တို့သင်းမောဘွားဆင်းခိုင်းပြီပေါ့ကျွန်တော်အစားသင်းမောဘွားမှာပဲထိုင်နေမယ်လို့တွတ်တာပေါ့နော်ဒါပေမဲ့အကုန်လုံးဆင်းရမယ်ဆိုတော့ကျွန်တော်လည်းဆင်းရတာပေါ့ကျွန်တော်လည်းအဲသင်းမောဘွားဆင်းပြီးတော့နောက်ထပ်မဲ့သင်းမောနဲ့ပြန်လိုက်လာခဲ့တယ်ခုကျွန်တော် Bainbridge Island ကနေပြီးတော့ Seattle မြို့ကိုပြန်ပြီးတော့ဦးတည်လာပြီနောက်ထပ်45မိနစ်ထပ်ဆီးရမှာပေါ့$9လောက်ပဲပေးပြီးတော့ရှူကင်းလေးလည်းကြီးရတယ်သင်းမောလည်းအကြေးဆီးရတာဆိုတော့တော်တော်တန်တယ်လို့ပြောရမယ်အပြန်ကြတော့တင်မောကလူတော်တော်ရှင်းတာပေါ့နော်။ဘာလို့လဲဆိုတော့အများဆုံးအဖြစ်ကစီရတယ်မှာလှုပ်လှုပ်ပြီးတော့ဒီ throwway မျိုးကိုပြန်ကြတာပေါ့နော်။အခုချိန်ကညနေ6နာရီလောက်ရှိပြီဆိုတော့ဒီဘက်ကိုပြန်လာတဲ့သူသိမရှိဘူးပေါ့။ဒီမောစီနေနဲ့ဘာမှအထွေထူလုပ်စရာတော့မရှိပါဘူး။ဒီစီရတယ်မျိုးရဲ့ CD view ကိုလမ်းပြီးကြည့်နေရုံပဲပေါ့။အမှန်ကနည်းနည်းလေးမှောင်သွားလို့ဒီစာအုပ်တွေကမီးရထွန်းပြီဆိုရင်ပိုလာမှာပေါ့။ဒါပေမဲ့ပြင်မှာရာသီဥတုကတော်တော်အေးတယ်။
ခုချိန်ရညနေ6နာရီလောက်ပဲရှိသေးတာနေဝင်ချိန်အထိစောင့်ဆိုရင်9နာရီခွဲ10နာရီနောက်ထပ်10နာရီခွဲလောက်ထပ်စောင့်အောင်ပါဆိုတော့အဲ့လောက်ကြီးတော့အစိတ်မရှိတော့လို့ကျွန်တော်ဒီ Seattle မြို့ City ရဲ့ Night View တော့မမြင်ခဲ့ဘူးပေါ့အစကကျွန်တော်စဉ်းစားမိသေးတယ်အသွားကြရင်ဒီ Seattle မြို့ရဲ့ရှုခင်းကိုနေခင်းပိုင်းအနေနဲ့ကြည့်မယ်ပေါ့နော်ပြီးရင်ဟိုဘက်ကနေပြီးတော့မောင်တဲ့ချိန်မှပြန်လာရင် Night View နဲ့ကြည့်မယ်ပေါ့အမှန်အဲ့လိုလုပ်ချင်ရင်လုပ်လို့ရတယ်ဘာလို့လဲဆိုတော့သင်္ဘောက10နာရီခြားတစ်ခါထွက်တာပေါ့နော်ည12နာရီတကောင်အထိထွက်တယ်အမှန်တော့ကျွန်တော်စီရတယ်မြို့ကိုခနေ့နေ့လေ7နာရီရောက်တာခုက6နာရီရှိပြီဆိုတော့6နာရီလောက်လဲပြီးသွားပြီပေါ့နော်ရောက်ပြီးကြည့်ရတောက်လျှောက်မနာရသေးဘူးပေါ့ခုဒီကနေ့ပြန်ပြီဆိုရင်လဲလမ်းမှာကျုံတဲ့နေရာလေးတွေဝင်ကြည့်အောင်မယ်ပေါ့ပြီးရင်ညသာစားဖို့နေရာရှာရမယ်ပထမတည့်ရက်မှာကျွန်တော်ကတော်တော်လေးခီးပေါက်နေတယ်ဒီမြို့ကလည်းကျွန်တော်တို့ဘန်ကူးဗားလိုပဲမိုးအရန်ရွာတယ်ပေါ့နော်အဲ့တော့ဒီလိုရာသီဥတုကောင်းတဲ့အချိန်လေးပဲပို့ပြီးတော့လဲထားတာပေါ့နောက်နေ့တွေမိုးရွာရင်ကိုကတိတ်လဲလို့မကောင်းတော့ဒီလိုရာသီဥတုကောင်းတဲ့ချိန်လေးမှာလဲနိုင်သလောက်သွားနိုင်သလောက်သွားထားတာပေါ့ခုဆိုရင်ချိန်ကညနေ 6:15 မိနစ်လောက်ရှိပြီ Ferry ကစီရတဲ့ဘက်ကိုပြန်ဆိုင်ပြီပေါ့နော်ဒီ ferry terminal ကနေပြီးတော့ကျွန်တော်တဲတဲ့နေရာကိုလမ်းလျှောက်သွားမယ်ဆိုရင်15မိနစ်လောက်ပဲလမ်းလျှောက်ရတယ်ဒီ ferry terminal က bike place market နဲ့ကျွန်တော်တဲတဲ့နေရာနဲ့ကြားထဲမှာရှိတာပေါ့အဲ့တော့တဲတဲ့နေရာနဲ့တိတ်မဝေးတော့အပြန်လမ်းမှာကျွန်တော် Amazon Go ဆိုတဲ့ဆိုင်တွေ့လို့တစ်ခါမှမရောက်ဘူးလားနဲ့ကျွန်တော်ဝင်ကြည့်ခဲ့တယ် Amazon Go ဆိုတာဈေးရောင်းတဲ့သူမရှိဘူးခေရှားမရှိဘူးပေါ့ဆိုင်ဝင်ပေါက်မှာဖုန်းထဲက Amazon application ကို scan လုပ်ရတယ်ပြန်ဆိုင်ထဲက PC တွေကြိုက်တာယူပေါ့နော်ပြီးရင်ဒီတိုင်းထွက်သွားရုံပဲဆိုင်ထဲမှာသူကကင်မရာတွေအများကြီးတက်ထားတာပေါ့ဘယ် PC ယူလဲဆိုတာသူကသိတာပေါ့နော်အဲ့တော့ကိုဆိုင်ထဲကထွက်သွားလိုက်တာနဲ့15မိနစ်နာရီဝက်လောက်နေကိုရဲ့ Amazon application ထဲကနေပြီးတော့ခုနကကိုယူသွားတဲ့ PC ကိုသူကပတ်စံဖြတ်တာပေါ့နော်အမှန်တော့ဘာမှဝယ်စရာတော့မရှိပါဘူးဒါပေမဲ့အတွေ့အကြုံရကျင်တာနဲ့ကျွန်တော်အချိုရည်ဘူးတဘူးမလာခဲ့လိုက်တယ်စိတ်ထဲမှာ PC တစ်ခုကိုယူပြီးတော့ဒီတိုင်းထွက်သွားတာဆိုတော့လေစိတ်ထဲမှာကိုကိုလက်ပြမလုံဘူးပေါ့ပတ်စံမရှင်းမဲ့ထွက်လာတယ်လို့မျိုးခံစားလိုက်ရတာပေါ့Amazon ဆိုင်ရအထွက်ကျွန်တော်ဘာနဲ့သွားတွေ့လဲဆိုတော့ Seattle Public Library နဲ့သွားတွေ့တယ်။ Library ကစောက်ထားတဲ့အစာအုပ်ပုံစံအရတော်တော်မိုက်တယ်။ကြုံတော့တစ်ခါတည်းအထဲဝင်ကြည့်လိုက်ပါမယ်။မထူးတော့ပါဘူး။ကျွန်တော်ခီးသွားရင်အဲ့လိုပဲ။တစ်ခါလေကိုကဒီနေရာကိုသွားတယ်ပေါ့နော်။ဒါပေမဲ့လမ်းမှာစိတ်ဝင်စားစရာတွေ့ပြီဆိုရင်ခုလိုပဲဝင်ပြီးတော့ကြည့်လိုက်တာပေါ့။အဲ့ဘာလို့ခေါ်လဲဆိုတော့ Freedom of Traveling Solo ပေါ့နော်။တယောက်တည်းသွားတဲ့အတွက်ကိုကကိုပဲသွားသွားပဲနေရာဝင်ကြည့်ကြည့်ကြိုက်တဲ့နေရာမှာအချိန်ကြိုက်သလောက်ယူပြီးတော့လုပ်လို့ရတာပေါ့နော်အများနဲ့သွားရင်တော့ဒါ flexible ဖြစ်အောင်သူကြိုက်ကိုကြိုက်လိုက်ရတဲ့အခါလေးရှိတာပေါ့တယောက်တည်းသွားတော့ကိုသွားခြင်းသလောက်ကိုသွားနိုင်သလောက်ကိုသုံးခြင်းသလောက်ကိုစားခြင်းသလောက်ကိုလဲခြင်းသလောက် unlimited ပေါ့နော်ကြိုက်သလိုလုပ်လို့ရတယ်ကျွန်တော် solo ခီးထွက်တာဒီကနေဒါရောက်မှစပြီးထွက်ဘူးတာအရင်တော့ခီးထွက်ပြီးဆိုအမြဲတမ်းသူများနဲ့ပဲသွားတာပေါ့နော်အစထင်တာတယောက်တည်းဆိုရင်မသွားခြင်းမှာမသွားရဲမှာစိုးရိမ်တာပေါ့အဲ့ဒီကနေဒါရောက်တော့မှဆန်းပြီးတော့တစ်ခေါက်ထွက်ကြည့်တာတော်တော်လေးကိုသဘောကျသွားတယ်ခုနပြောသလို freedom ပြည့်ရှိတာပေါ့ကိုသွားခြင်းသွားမယ်မသွားခြင်းမသွားဘူးစာချိလိုက်ကအထက်တွေအများကြီးရှိလို့ကျွန်တော်တစ်ထပ်ပြီးတစ်ထပ်ဝင်ကြည့်ခဲ့တယ်ဒီနေရာဆိုရင်တော်တော်လေးလာအစေးအောင်အနီအောင်တော့ထားပြီးတော့အထဲမှာဘယ်သူမှလည်းမရှိဘူဒီ library ကတော်တော်မိုက်တာစောက်ထားရလဲတော်တော်လေး modern ဖြစ်တာပေါ့နော်ပြီးတော့သတိထားမိတာကအထဲထဲမှာတုတ်ထားတဲ့အစေးရောင်တွေကိုကြည့်ရင်သူကလူကိုပို့ပြီးတော့လမ်းဆန်းအောင်လို့ထင်တယ်အရန်ကိုတောက်တဲ့အရောင်တွေတုတ်ထားတာအခုကည9နာရီလောက်ရှိပြီဆိုတော့စာကြည့်လိုက်ထင်မှာလူတော်တော်ရှင်းနေပြီဒီ Seattle မြို့မှာကျွန်တော်သတိထားမိတာကလမ်းဘေးမှာဆေးဆွဲနေတဲ့ homeless တွေတော်တော်များတယ်အဲ့ဒီဆေးဆွဲနေတဲ့ homeless တွေကဒီကျွန်တော်တဲတဲ့နေရာမှာလည်းရှိတယ် downtown ဘက်မှာလည်းရှိတယ်ဒီစာကြည့်လိုက်အနီးတစ်ဝိုက်မှာလည်းရှိတယ်သူတို့တွေကဒီစာကြည့်လိုက်မှာလာပြီးတော့စာဖတ်တယ်အင်တာနက်သုံးတယ်ဖုန်းတွေအားလာသွင်းတယ်ပြီးတော့အင်တာတွေဝင်သုံးကြတာပေါ့နော်ဒီဒက်လီကမှာတုတ်ထားတဲ့အစိမ်းရောင်ကလူကိုလမ်းဆန်းသွားသေးတယ်လို့ခံစားရတယ်အဲ့ဒီဒက်လီကအရှိကြီးနဲ့ကျွန်တော်အပေါ်ဆုံးတက်ထိသွားကြည့်ခဲ့တယ ပြန်มาမြင်ခဲ့သလိုပဲဒီအစာဦးရဲ့စောက်ထားတဲ့ပုံစံကတော်တော်လာတာပေါ့နော်ပြီးတော့သူကတဘာဝအလင်းရောင်နေရအောင်လို့စောက်ထားတဲ့ idea ပေါ့
ဒီတာဝါကြီးရဲ့နာမည်က Smith Tower လို့ခေါ်တယ်သူလည်းပတ်စံပေးပြီးတော့အပေါ်တက်ကြည့်လို့ရတယ်ဒီတာဝါကြီးကကြည့်ရတဲ့သိပါတယ်တော်တော်ဟောင်းနေပြီပေါ့နော်1914ခုနှစ်ကစောက်ခဲ့တာဆိုတော့ဒီမြို့ရဲ့တမိုင်းဝင်အဆောက်အဦပေါ့ဒါကျွန်တော်နေ့လည်ရထားစီးပြီးတော့ရောက်လာတဲ့ King Street Station မှာကျွန်တော်တဲရဲ့နေရာလည်းဒီနားလေးမှာပဲအခုကချိန်ညနေ9:00ကျော်လာပြီဆိုတော့နည်းနည်းလေးမောင်စားပြူလာပဲကျွန်တော်ခုနကသင်းမောစီးပြီးတော့အဲ့ဒီ Downtown Area ကနေဒီ King Street Station ဘက်ထိလမ်းလျှောက်လာတာပေါ့ကျွန်တော်တဲရဲ့နေရာက Chinatown ဆိုတော့အစားတောက်ဆိုင်တွေပေါ်တာပေါ့အဲ့ဒါညစာပါစားရမလဲဆိုင်တွေလက်ပတ်ကြည့်နေတာဆိုင်တွေလက်ရှာနေနေနောက်ဆုံးတော့လဲရာသီဥတုအေးအေးလေးနဲ့အရန်လိုက်ဖက်တဲ့ VNN စားတောက်ဆိုင်မှာအမဲသားခောက်ဆွဲဘူးဘူးလေးစားမယ်ပေါ့ဒီဆိုင်မှာခောက်ဆွဲတပွဲကိုပွဲကြီး US ဒေါ်လာ14ဒေါ်လာပေးရတယ်ကနေဒါမှာဆိုရင်လဲဈေးကဒီလောက်ပဲဒါပေမဲ့ကနေဒါမှာကျတော့ Canadian ဒေါ်လာ US ဒေါ်လာထက်နှိမ့်တော့ကျတော့နည်းနည်းလေးသက်သာတာပေါ့နော်အဲ့ဒါကျွန်တော်ကဒီဆိုင်မှာခောက်ဆွဲတပွဲကို14ဒေါ်လာပေးရတယ်ဆိုတာဈေးကြီးတယ်ထင်နေတာနောက်နေ့တခြားဆိုင်မှာသွားစားတော့ဒီထက်တောင်ပိုဈေးကြီးနေသေးတယ် American 1ဒေါ်လာက Canadian 1ဒေါ်လာ30 cent လောက်ရှိတယ်ဒီမှာ US ဒေါ်လာ14ဒေါ်လာဆိုရင်ကနေဒီယန်နဲ့ဆိုရင် 18 ဒေါ်လာကျော်ကျော်လောက်ဖြစ်နေပြီ။ဒါအောင်မအခွန်နေ tip တွေမပါသေးဘူး။ကိုယ့်ရဲ့ဝင်ငွေကကနေဒီယန်ဒေါ်လာနဲ့ဝင်တာပေါ့နော်။အဲကို currency ထက်ပိုမြင့်တဲ့နိုင်ငံကိုသွားပြီးလဲရတာဆိုတော့ပတ်စံသုံးရတာနည်းနည်းလေးဈေးကြီးရလို့ခံစားရတာပေါ့။ရင်းနှွားစင်ကူမှာနေတော့ဆိုရင်ကိုကမလေးရှားသွားလေတဲ့အခါဈေးလုံးနေကြီးလိုက်ရင်ဟာဈေးပေါလိုက်တာလို့ထင်တာပေါ့။အခုတော့ပြောင်းပြန်ဖြစ်သွားတာပေါ့။ကိုကကနေဒါပတ်စံရတယ်ပြီးတော့အမေရိကမှာသွားသုံးတဲ့အခါကျတော့ကိုယ့်ရဲ့ကနေဒါပတ်စံကအမေရိကမှာကျတော့တိတ်တန့်မိုးမရှိသလိုခံစားရတာပေါ့။ဟုတ်ကဲ့ဒါကတော့ကျွန်တော်စီအက်တယ်မြို့မှာစားခဲ့တဲ့ပထမအဦးဆုံးညစာပေါ့နော်။ဘိုက်စာနေလို့တော့မသိဘူး။ခောက်ဆွဲကတော်တော်လေးစားလို့ကောင်းတယ်။ဆိုင်ကလည်းနာမည်ကြီးလို့ထင်တယ်။လူရမ်းကြနေတာ။ဒီခောက်ဆွဲလေးတစ်ပွဲစားဖို့အတွက်ကိုနိုင်ဝဲလောက်စောင့်ရရတယ်။ညစာလည်းစားပြီးဆိုတော့ကျွန်တော်တဲမဲနေရာပြန်ပြီးတော့ရေမိုးချိုးပြီးအိတ်တော့မယ်။မနေ့ပြန်ကြတော့ကျွန်တော်လဲစရာတနေ့ကုန်အချိန်ရှိတာပေါ့နော်။